ရာဝတီတိုင်းဒေသကြီးပသိမ်မြို့တော်မှာရှိတဲ့ပသိမ်စက်မှုမြို့တော်စီမံကိန်းအတွက်ရာဝတီဖွံ့ဖြိုးတိုးတက်ရေးအများပိုင်းကုမ္ပဏီလစ်မတက်နဲ့ Singapore Cheshire Bowsan Logistics Group နားလည်မှုစာကျွန်တော်လက်မှတ်ရေးထိုးဖွဲ့ကိုပသိမ်ဟိုတယ်မှာမက်လာနှစ်ရက်နေကကျင်းပပြုလုပ်ခဲ့ပါတယ်။ဒါကတော့ကျွန်တော်တို့စမှုဆောင်ရေးအဓိကကတော့ကျွန်တော်လိုအပ်ချက်ကတော့ကျွန်တော်ပြည့်စစ်ရှိပြီးကျွန်တော်ကဒီ တို့ထုတ်တာရယ်ဆိုပြီးစီးရယ်ထပ်တာရယ်ဆိုပြီးကျွန်တော်အစ်စပို့ဝတ်တော့ကျွန်တော်ပြည့်စစ်ကံအရေးပါတော့ဒီကတော့ကျွန်တော်ဝန်ဆောင်မှုပြည့်ဖို့ဆိုတော့ဘောက်ဆန်နဲ့ဝန်ဆောင်ရဖို့လက်မှတ်ပြပါတယ်ပသိမ်စက်မှုမြို့တော်ကိုလာမယ့်2018ခုနှစ်မှာစတင်လည်ပတ်နိုင်အောင်လုပ်ဆောင်သွားမှာဖြစ်ပါတယ်စက်မှုမြို့တော်အနေနဲ့လုပ်ငန်းကောင်တဲ့ပေါ်ဆောင်ပြီးရင်တော့ဒေသခံတွေကိုအလ
ီအကောင့်ထဲပို့နိုင်တာပြီးခဲ့နှစ်2016ကမှကျွန်တော်စီမံကိန်းရုံးစဆောက်တယ်စဆောက်ပြီး2016မှာကျွန်တော်စီမံကိန်းစတာပါအခုချိန်မှာဆိုတော့ကျွန်တော် 2018 ထဲမှာကျွန်တော်တို့ဒီ infrastructure လုပ်ငန်းတွေကိုကျွန်တော်အင်ဒီအားဖြင့်အခုစတင်ဆောင်ရွက်နေဖြစ်ပါတယ်ကျွန်တော် 2018 အကုန်လုံးမှာတော်တော်များများအကောင့်ထဲပို့ပြီး 2018 ထဲမှာကျွန်တော်တို့ကဒီထဲဝင်လာမဲ့ဆက်ယူတွေစဖွင့်နိုင်မယ်လို့ပြောသင့်ထားပါတယ်ဒီဘွဲကိုအရာရီတိုင်းဒေသကြီးလျှက်စစ်စွန်းရင်ပို့ဆောင်ရေးနဲ့လမ်းမဆက်သွယ်ရေးဝန်ကြီးဦးဝင်းထေကတက်ရောက်အဖွဲ့မှစကားပြောကြားခဲ့ပြီးအရာဟင်းတာဟိုးရင်းကော်မတီလစ်မိတက်မှ CEO ကစီမံကိန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရှင်းလင်းပြောကြားခဲ့ပါတယ်ရှင်